쥐에 모였지. 심하고 그래 원장. 아빠 차. 아빠 내 동생 마 리셀리. 특히 예수네 빠따데 드링강 떡후가 끄따윌라 비네 떡후롱고 훌라모도 바도래. BDS 아프에고 뚜리에 브레이터드위 아베들로 루 음야지가 특히 예수나고 역시라 바로래. 다비메 예수가 뚜르고 또테이마시도 또후 메이더무바래. 냐켄보시 루 오지디 또미야게도 โตเถิงก้าวเตี่ยวไม่ใช่เว้ยเบต้อยะแม่ไม่ติขึ้นนี่ราโกเยชูก็ยินดอมูบาเร่ถ้าจ้าตูกะลูริอพอกะยุนาทาบิอะยาอาลองโกตินจาไปบาดอเร่ตูกะลูริโกพะยาทะคินเยนายงานดออะจองเปียเร่ ဖျားနာခြင်းတွေကိုလည်းကုသပေးပါတယ်အချိန်တွေကုန်ပြီနေဝင်သွားပါပြီတူတူပဲဖြစ်သူကသူ့နာကိုရောက်လာပါတယ်ဒီနေရာကဝေးလံခေါင်တည်တဲ့နေရာပါအချိန်တွေလည်းအရန်တော့ကြာနေပါပြီ လူအုပ်ကြီးကလည်းဘိုက်ဆာနေပုံရပါတယ်သူတို့ကိုစားစရာတစ်ခုခုဝယ်ဖို့အချိန်ပေးလိုက်ပါလို့သခင်ယေရှုကိုပြောပါတယ်ဒါပေမဲ့သခင်ယေရှုကသူတို့စားဖို့အတွက်တစ်ခုခုပေးလိုက်ပါလို့မင်းလိုက်တော့တပည့်ဖြစ်သူကရှက်သွားပါတယ်လူဦးရေဟာ စုစုပေါင်းအယောက်900ကျော်ပါတယ်သူတို့ကိုကျွေးဖို့ဆိုတာတော်တော်များတဲ့ပတ်စံအရေအတွက်လိုပါမယ်သူတို့မှာအဲ့လောက်ပတ်စံရှိရင်တောင်အချိန်တို့အတွင်းဒီလူအုပ်အတွက်အစားအစာပြင်ဆင်ဖို့ဆိုတာမဖြစ်နိုင်ပါဘူး စကားမဆက်ဆူတောင်းပညာတော်မှာအတံမွေးဖို့လုံလောက်တော့အစာကိုကျွန်တော်တို့အားနေတိုင်းပေးသနာတော်မူပါလို့တုံ့နှုံးထားပါတယ်အကယ်၍တယောက်ယောက်ကဖခင်သခင်ကိုနေ့ရက်တိုင်းအတွက်အစာကိုပေးသနာတော်မူစေပါကဆူတောင်းသူဟာကျွန်တော်ကိုလို့မသုံးပေ ကျွန်တော်တို့ကိုလို့တုံ့နှုံးပြီးဆူတောင်းဝေပြုရပါမယ်ထိုအတိတ်ပဲဟာငါတို့ကတယောက်တည်းမစားသုံးပဲအတူတကွစားတော့ကြပါတယ်လို့အတိတ်ပဲရပါတယ်တခင်ယေရှုကသူ့တပည့်ကိုတင့်မှာမုတ်ဖနက်ခုရှိလဲလို့မေးပါတယ် တပည့်ဖြစ်သူကပေါင်ပေါင်9ခုနဲ့9နှစ်ကောင်ပဲကျန်လာကိုတွေးလိုက်ရပါတယ်ထိုကောင်လေးကသူ့မှာရှိတာကိုလူအုပ်ကိုဝေမျှပေးပါတယ်ဒါပေမဲ့အဲ့ဒါဟာတကယ်တော့ဒီလောက်ကြီးမားတဲ့လူအုပ်အတွက်လုံးဝမလောက်ပါဘူးဒါပေမဲ့ သခင်ယေရှုကလူအုပ်ကြီးကိုအယောက်90ကနေ100အထိအုပ်စုဖွဲ့ထိုင်ဖို့အမိန့်ပေးပါတယ်။နောက်တော့ပတ်မုံနဲ့ငါးကိုယူပြီးဖခင်သခင်ကိုကျေးဇူးတင်တော်မူလိုက်ပါတယ်။နောက်တော့လူအုပ်ကြီးကိုမုတ်ဝေပေးဖို့
သူ့တပည့်ကိုပြောပါတယ်နောက်တော့ဘာတွေဆက်ဖြစ်သွားသလဲတမကျက်ဆံမှာညပြားလှစွာသောစမ်းကျဲတဲ့တမိုင်းကြောင်းတွေရှိပါတယ်ဒါပေမဲ့ဒီအဖြစ်ဖြစ်ကတော့အားလုံးထဲမှာမှအစမ်းကျဲဆုံးဖြစ်ရတစ်ခုဖြစ်ပါလိမ့်မယ်ဧဝံဂေလိတရားစာအုပ်ရေးသားသူတွေဖြစ်တဲ့မတ်ထရူမာကလုကဂျွန်တို့ကတမိုင်းကြောင်းတွေကိုသူတို့ကိုယ်တိုင်မှတ်တမ်းတင်ရေးသားခဲ့ကြတာပါနောက်တော့ဘာဖြစ်သွားသလဲဆိုတာသိကြသလားသူတို့အကုန်လုံးစားပြီးကြပြီးဂျေနဲ့တိမ့်တိမ်သွားကြပါတယ်ပိုပြီးအံ့ဩဆရာကောင်းတာကသူတို့ကပေါင်ပေါင်အပိုင်းဆတွေနဲ့ငါးတွေကိုချင်းအောင်စနတ်တောင်းလောက်ယူကြတာပါပဲဓာတွေဟာသခင်ယေရှုရဲ့ဂယုဏထားခြင်းကြောင့်တပည့်လေးကနှလုံးသားဖြင့်ဝေမျှခြင်းကြောင့်ကျွန်ုပ်တို့ကိုအစားအစာဝေမျှတော်မူပါလို့ဆုတောင်းခြင်းကြောင့်ပဲဖြစ်ပါတယ်အဲ့ဒါတွေကကြီးကျယ်မြင့်မြတ်တဲ့ပွဲကိုဖန်တီးပေးလိုက်တာပါဒီလိုစမ်းကျယ်တဲ့ပေါမုံ၅ခုနဲ့ငါးနှစ်ကောင်းနဲ့ပဲတမာကျန်းစာမှာမပြီးဆုံးထားပါဘူးကျွန်ုပ်တို့ကစည်စနအပြည့်နဲ့ဂယုဏထားမယ်ဆိုရင်တရားရောက်ကသူ့ဝေစုကိုလိုလိုလားလားညပေးမယ်ဆိုရင်တခင်ရှုတင်ပြသွားတဲ့အတိုင်းကျွန်ုပ်တို့လို့အသွုံးပြုပြီးစူတောင်းတော်မူရင်စမ်းကျယ်မှုတွေဟာကျွန်ုပ်တို့ခေတ်အချိန်ထိဆက်လက်တည်ရှိနေအောင်ပါ